ဆိုင်ကြတို့ရှင်တို့ကဗလာဆိုင်နေပဲတီးနေတော့မှလားခစ်ချင်းလေးပါလေးဆူတော့ဗလားလို့ဗျာဘယ်ကအော်နန်တို့လာပါဒီရှိလာပါဒုက္ခဘယ်ရလို့ဘာကြီး哦တတင်းတင်းတင်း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 ဆိုင်ဆရာရဲ့ပြောမရစေရှင်ဗလာဆိုင်နေမကြိုက်ဘူးရှင်လက်စွမ်းများတယ်မကြိုက်ဘူးရှင်ဆိုင်မကြိုက်လို့ခေတချင်းပြောင်းဒီကွယ်အော်ဆိုင်နမကြီးတတင်းတင်းတင်းတတင်းတင်းတင်းတတင်းတင်းမကြိုက်ဘူးလက်စတဲ့တော့လက်စွမ်းပြတွေဗလာဆိုင်တွေတီးတာမကြိုက်ဘူးတဲ့ဆိုင်မကြိုက်ဘူးခေတချင်းပြောင်းတီးပေးတယ်ဒီဟိတ်ဟာလက်စတဲ့တော့ဒိုးဆိုင်ရှည်လာပြီးစော်ကားနေတာဟုတ်တယ်ကြည်အောင်ခေါင်းဝင်ကအဖြူလူကအမဲပလင်းဖြူတဲ့ငန်းပြာကြီးတွတ်ထားတဲ့အတိုင်းပဲအဖြစ်တော့ဟဲ့ကောင်ညာသူ့လိုတန်စင်လေးနဲ့အတန်လေးနဲ့ပြန်မပြောတတ်ဘူးလားပြောတတ်တာပေါ့ပြန်ချကျွန်တော်လည်းဂီတနဲ့ပြန်ပြောမှပြောင်းနေလာပြီဟာတိန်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 ညီဘလို့ပြောလိုက်ပါလေဗလာဆိုင်နေမကြိုက်ဘူးတဲ့လက်စွမ်းများတွေမကြိုက်ဘူးတဲ့ဒီမစကားထွန်လေထွန်ရတဲ့အိုးတခေါ်မာချီရဲ့တိန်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 တခေါ်မာအောင်မငါ့ကိုမြတ်တခေါ်မလေးပါလေးနဲ့နင်းနဲ့ပါဆိုင်လို့ငါဆိုင်ညာပြောငါပြောမှာပဲကျမစေတနာနဲ့ပြောတာကျမစေတနာနဲ့ပြောတာရှိတာအိတ်ချင်နေတဲ့လူတွေအိတ်ချင်ပြီညီတို့တွေကအိတ်ချင်ပြီမလားခစ်ချင်နေကြားချင်နေပြီသိတယ်အိတ်ချင်နေတယ်မပြောနဲ့သူတို့ကလာကြရကိုငိုင်ငိုင်ကြီးကျမစေတနာနဲ့ပြောတာသူတို့ပြိတ္တကြည့်ပြီးအားကိုမရသူတို့ကလည်းအလဲလဲတော့ပင်ပန်းလာတာရှိမပေါ့တချို့ဆိုထမိန်နေတောင်မှတာကစောင်းတင်နေနဲ့တို့ပြန်ကြတာမင်းကမသိလို့တချို့ကအလဲရပြန်လာမိတ်ကအဝင်နေကြတယ်မဖြတ်တော့တချို့ဆိုပြာလို့တို့ကသိတယ်မပြောရက်ခွန်နေများလေးနေကြလားသိဘူးသူတို့ဟိုတွေမပြောနဲ့ဘာလို့ပြောစေတနာနဲ့ပြောတာကျမကမသိဘူးငါစိုက်မယ်ဒီမှာကြည့်နေစေနာကိုစေနာလို့နားမလည်ဘူးကြားတယ်ခီတာနဲ့ပဲပြောမယ်တတိန်တိန်တိန်တတိန်တိန်အားပြန်ပြီဟေးတတိန်တိန်တိန်တတိန်တိန်ခစ်တဲ့ချင်းတွေကိုမရလို့လားဟဲ့ဟာတွေကိုမရလို့လားအိတ်ချင်းနေတဲ့သူတို့တွေကိုပြင်းမဆိုလို့ပြောနေတာကမကြိတ်မဆိုလို့ပြောနေတာစေရနာသာရှင်တို့ဒီလိုရက်လိုက်ပါမရဘူးဒီမှာဘလောက်တီတီတကယ်ကိုအမယကျမတို့တွေကပြင်းလို့နေတယ်ဒီတိုင်းသာဆိုရှင်တို့ဆိုင်ကိုနောက်တခါမငါပါအော်မငါတော့ဘူးရှင်တတိန်တိန်တိန်တတိန်တိန်တိန်တတိန်တိန်တိန်မငါဘူးမငါဘူးလို့ပြောအောင်နေပါအောင်ညီရပိုင်စိုးပိုင်တဲ့ဘဲပါသူတော့ကျမကလာကြီးကုန်းသူကလာကြီးကုန်းရွာမှာညီလောက်ရွာတဲ့သူမရှိဘူးကတော့ပါလေဗျာငါနှမတွေကြီးလိုက်အကုန်ရင်ရင်ကြီးကြီးတွေကြီးပဲညီရကိုပိုးနေတာဟဲ့ဟာပြန်ပြောမှာဂီတနဲ့ပြန်ပြောမှာညီတို့လာပြောတတိန်တိန်တိန်တတိန်တိန်တိန်လောက်ရပြန်ပါတတိန်တိန်တတိန်တိန်တတိန်တိန်ညီတော်ရဲ့ချမ်းအခုခင်ပြည့်စည်တာအားတော့အနေနဲ့အကာကိုမခွဲတပါလားမကြည့်ခက်တဲ့ချင်းဆုံးမကြိုက်မလားဟေဟောဆုံးမငါမလားအော်ပြောလာမှာကွာဟုတ်တယ်ခင်မခင်ဆိုဘလောက်ဝင်းပင်တို့ကမလိုက်ဘူးကွာမငါနဲ့မလိုက်ဘူးတခေါ်မှာဟိုမသားမအောင်မငါ့ကိုမြတ်တခေါ်မလေးမသားမလေးနဲ့တေချင်းသုံးကြီးကာလနိုင်မူဝဲကကြီးကောင်းမငါပုတ်ပြန်နေမသားမချက်မောင်ရုံးမတုတ်ထုံးမအညာစည်းသီးမညာစည်းရမှာဖြစ်တော့အစီကြည့်ပြီးအခွင့်ထူတဲ့ဟာမငါလာပြောငါချွေ့ပြစ်လိုက်မှာဗျာမိုက်နဲ့တော်တော်ရှင်းနေမပြောကျမတော့ဆိုင်းစာလေးနဲ့ပဲပြောမယ်စိတ်ဆင်းရဲတယ်သွားကြီးကဆိုင်းဝဲနဲ့ဝင်တော့လူကနောက်အမဆိုင်းစာလေနောက်နေနဲ့စုပ်ညီဟာကြီးကဆိုင်းဝဲနဲ့ဝင်တော့မှာဘာဖြစ်တော့တို့ရှိလို့မှမြူဆွဲရတယ်လေတချို့မရှိတဲ့လူဆိုပေါ့ခံရတာနဲ့ပုံတွင်ရတာနဲ့တို့ရှိလို့မှညီလည်းအတူပဲရှောက်မပြောနဲ့ဘာဖြစ်တော့ပြောပါနဲ့ပြောဆိုင်းစာလေကောင်းမလူနဲ့လိုက်အောင်လဲထဲ့မလာဘူးငါစိတ်ဆင်းရဲတယ်ဟဲ့ကောင်းမဘာတော့နင်ကလူကမူဂျိုနုံးအတက်ကတို့ရောက်နေတာဘာဖြစ်တော့သူကတူများနေတော့လှုပ်ရှားတာမလို့တူဝိနေတူသွားပြီးတော့ကောင်းမဆိုင်းစရာသွားမြူဆွဲမနေနဲ့ဘာလဲတော့ဆိုင်းစရာပတ်လုံးတော်မှာတတိန်နေအောင်တီးနေနေညီလူကောင်းမဆိုတကိန်ကိန်နေသွားလိမ့်မယ်နော်ကျမလည်းအဲ့ဒါမျိုးကိုကြိုက်တယ်ကြိုက်ရင်မြူဆွဲလိုက်ဆိုင်းစာလေ
ဟုတ်ပါဘူးရိုးရိုးအတန်နဲ့ပဲပြောပါနော်သားစိတ်မရစိတ်ကောအောင်မလုံးနဲ့လို့ ခစ်ချင်းလေးပါလေဆိုးပေးပါ ခစ်တချင်းဘာတချင်းတော့ပြောဒီစိုင်းတီးတာမကြိုက်ဘူးလား အဲ့လိုတန်စင်နေတတိန်တိန်တတောင်တောင်တွေကိုမခံစားနိုင်ဘူး ဟာကောင်မစကားကိုစင်ချင်းပြော ဘာလို့ တတိန်တင်ကဟုတ်ပါပြီတတောင်တောင်ကညဘယ်လိုတော့သိရ ရှင်းဘာတွေပြောကြတယ်ကျမဟိုဘက်ကကိုတီးတယ်ပြောတော့ကိုတီးပြလိုက် အရေးတဲ့မင်းကလားတောင်နေတယ်တောင်ရင်အိမ်ပြန်လေးဘာလို့လိုက်လာတော့ ဟဲ့ဘာတွေပြောမှလည်းမသိဘူး ပြောပါတော့ ဆွမ်းစော်လေ ဘာတချင်းဆိုပေးရမှာ ခစ်ချင်းလေးဆိုပေး ဘာတချင်းတော့ကဲပြောစမ်းပါကဲ ဟိုချင်းလေးရလား ဘယ်တချင်းတော့တန်တန်မရသေးဘူး ငါယောက်ျားရဲ့ဘာတန်တန်တော့ငါယောက်ျားရဲ့ဟုတ်တယ်မပဲငါတော့မအောင်ပဲသူကဘာဆိုင်လို့ ပြောပြစီနေဦးတန်နဲ့တန် ဘာတန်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 နဲ့ ကဲဘာတချင်းတော့ပြော ဟိုချင်းလေးရလား ဘယ်တချင်းတော့ နမ်းပါလား နန်းကျင်မှုနန်းကျင်မှုလေးပြီးအောင်စောင့်မအောင်ဟမ် နမ်းပါလားတချင်းလေးအေးသေးချိုးသေးတ အော် ချင်း အေးသေးချိုသေးရဲ့နန်းပါလားနန်းကျင်မှုဆိုပေးမယ် အဲ့ဒါဆိုနောက်တစ်ခုရရည် ဘယ်ဘုတ်တော့ နေရာတိုင်းမှာရလား ဘာကြီး နေရာတိုင်းမှာရလား ညီနေရတော့နေရာတိုင်းငါရအောင် အေးသေးချိုးသေးတချင်း အော်အေးသေးချိုသေးရဲ့နေရာတိုင်းမှာတချင်းနာမည်ရကိုနေရာတိုင်းမှာပဲ ဟာကောင်မ ဘာတော့ ညီတို့မိမသားတွေကြိုက်တဲ့တခြင်းငါဆိုပေးမယ် ဘာချင်းတော့ မိမသားစစ်စစ်တခြင်း ကျမလည်းမိမသားစစ်စစ်ပြချင်တာနဲ့အတော်ပဲ ဟိုတခြင်းလေ ဘယ်ချင်းတော့ မဲလိုက်က ဟေးအောင် အဲ့ဒါ အမဲလိုက်ကအောင်လားအဆန်လက်ဝိတ်ထိုးရင်ဖွင့်တဲ့တချင်းမလား ဟုတ်တယ်လေ အော်အဲ့တချင်းတန်ကြရင်ငါလက်တီလက်မောင်တန်ထိုးကျင်တာမင်းကြမှာဘဲနဲ့မိမသားစစ်စစ်တော့ စာသားကိုသေချာနားထောင်ကြည့်အဲ့ဒါမိမသားစစ်စစ် ဆိုစမ်း နားထောင်တတ်မှသိတာသေချာနားထောင်ပါတဲ့ဒိုင်းရတွေနာကျင်မစေခံနိုင်ရင်ဝေးထားပြီးမာတီဒုက္ခတွေခံစားအမလေးကောင်းနေမှုလိုက်ထားအပြောင်းမှုစားချင်တာလို့တဲ့တိစားချင်တာလို့ ဟုတ်တယ်ဟာ ညီမိမသားဖြစ်အောင်ငါလုပ်ပြီလား မလောက်ပါနဲ့ဟိုစတာမလောက်ပါနဲ့ ။အိုကိုထွေးခင်လည်းချောင်းထောင်ကိုထွေးခင် ကကမပြေးနဲ့လို့ကရရ စိတ်ဒီလဲစင်းရင်ဝါတယ် နေပါနဲ့စိတ်စီးရဲ့ဘာဖြစ်လဲဆွမ်းစော်လေ ကဲပြောပါတော့ပြော ခစ်ချင်းလေးဆိုပေး ဘာတချင်းတော့ကဲပြောပြီးပြန်တော့ဟာမျက်စိနောက်တယ် တခါတလေရလား လာပြန်ပြီဟေးညီတခါတည်းမှတ်တာနော်တခါတလေလည်းမရနေရာတိုင်းမှာလည်းမရနော်ညီနေရတော့တခါတလေမှကိုမရသွားတော့ ဆိုင်စီတော့ကြည့်မအောင်အဲ့ဒါဆိုညမတန်စင်လေးတော့ဆိုးပြီးအောင် ဘယ်တချင်းတော့ပြော ဟိုချင်းလေးအဆိုတော်မမကြီးရဲ့တချင်းလေး ဘယ်တချင်းတော့ ခေါင်းစဉ်ကမေ့ရော ဟောဗျာ ဟိုစာတာရလေးတော့ရရင်လေ ဘယ်ရတော့ အဲ့တန်ရာဆွေဆလို့ဘလောက်ပြီရှိကျမအဲ့ဒီဘလောက်ပြီရှိကျမကြိုက်တယ် ရောရတယ် ။ရောနေတာမတာမ